မင်္ဂလာပါခင်ဗျာကျွန်တော်နေဆန်းလွန်ပါကျွန်တော်ဆရာကြီးတက္ကသိုလ်ဖုန်းနိုင်ရဲ့တပြည့်သူမရွှေတားဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း12ပါအခန်း28လူတို့မြည်သည်မိမိဘဝကိုမိမိပြန်ကြည့်အတိတ်ပဲကောက်၍မိမိဤအတ္တကိုဖောင်းစေသူကလည်းဖောင်းစေသည်ပိန်စေသူကလည်းပိန်စေသည်များသောအားဖြင့်ဖောင်းစေသူကများသည်ဟေးတသက်လုံးလူများမျက်ခုံးပေါ်ဇင်းကြံလျှောက်လာတာဒီလိုတမျိုးပေဖြစ်ရင်ခံတယ်ကွာသူဖြစ်ရင်ထုတယ်ဒီလိုလည်းတမျိုးငါခေါင်းဟာသွေးချင်းချင်းနေပေမဲ့ဦးမညွတ်ဘူးဒီလိုကလည်းတမျိုးကို့ဘဝကခယောင်းတော်ခီးပါနှင်းစီခင်းတယ်လည်းမဟုတ်ပါဘူးအဲ့ဒီလိုလေးကလည်းတမျိုးဘာပဲဖြစ်ဖြစ်ကို့နီးကို့ဟန်နဲ့ဖောင်းချခြင်းဖြစ်သည်ကျွန်တော်ဘဝကိုကျွန်တော်ပြန်ကြည့်တော့ဖောင်းရမည်လို့ပိန်ရမည်လို့မသိကျွန်တော်ဘဝကရွက်ကြပင်ပေါ့ဘဝ။အော်ကြာရမှာပေါက်ရသည်။သို့မဟုတ်ပေါက်ရန်ကြိုးစားရသည်။ရေကိုလည်းမရွေးနိုင်ပါ။မြေကိုလည်းမရွေးနိုင်ပါ။ဘဝတဏအမြင်လေးတန်လန့်မှုဖြစ်သလိုပေါက်နိုင်စွမ်းသည်ကိုဝမ်းသာရသေးသည်။ကိုချစ်ရသောညံ့နိုးရသောစုံမက်ရသောသားသခင်၏ကိုရန်တော်အမှုတန်ဘဝဆိုသည်မှာလေ။အညာတရတော်ရင်သာနတ်ထက်စာလျင်အာသာဝတီနွယ်နီပန်းကိုသူ့လိုပင်မပန်ရစေကို့မြေတွင်ရှိတုံးကို့မမုံတန်းယူရဆောင်ရှောက်ခွင့်ရသောကြောင့်ကံကောင်းသည့်ဂုံမှန်ပမာပါတိဤသို့မှတ်လို့စိတ်၌တိုရသည်ထားရုအိမ်ကြီးကကြီး၍ကျယ်သည်အပေါ်ဓာတ်တွင်မမေကြီးကတခန်းထားကတခန်းမခင်အေးကတခန်းအိုးတင်လက်ကတခန်းလင်းနှင့်မယားတခန်းစီနေသည်ကိုဤတဲ့ချိန်သာတွေ့ဘူးသည်ခင်မီသူတို့ထုံးစံဟုဆိုလေသည်အောက်ထက်တွင်ကျွန်တော်နှင့်မိုးကျရွှေကိုတို့လည်းတယောက်တခန်းစီရသည်မာလီဘတ်လာဒရိုင်ဘာဒရဝန်တို့ကတော့အိမ်အနောက်ဖက်ရှိအစီကံတန်းလျာမှာနေကြရသည်နက်နက်တိုင်း6နာရီထိုးပြီးဆိုလျင်ဘတ်လာလာပြီးတော့ကော်ဖီအနက်ပန်းသည်တက်တော်သည်စသည်တို့ကိုမိုးကျရွှေကိုကဘန်ကလေးများနှင့်ထည့်ယူကာအပေါ်တက်အခန်းများစီပို့ပေးသည်မမေကြီးကလွဲ၍သူတို့အားလုံးဘတ်ဆိုက်ကော်ဖီခေါ်လုံလုံချင်းအိမ်ယာတွင်ကော်ဖီတောက်လေးရှိကြသည်ကျွန်တော်ကတော့မျက်နှာသစ်ကိုလက်တန့်စင်ပြီးအနှဲငယ်ကိုလက်လှုပ်ရှားကစားသည်ထို့နောက်ဘျူဝစ်ကားကြီးကိုမောင်းသောဒရိုင်ဘာချက်ကရာပါတီထက်စောစွာကျွန်တော်ကားယုံကိုဖွင့်သည်ဟမ်ဘာဟော့ကားလေးကိုရေစစ်သည်စီစစ်သည်ဘိန်းလေစစ်သည်ဘက်ထရီအခန်းစိတ်အချင်းအပေါက်စစ်သည်ဘရိတ်ကလတ်နှင့်ပန်ကကျိုးအတင်းအယော့ပါမကြံစစ်ပြီးမှဆက်ကိုနှိုးသည်ဆက်ပူ၍ဆလိုကောင်းကောင်းရသောအခါကျမှဟွန်နှင့်ရှေမီနောက်မီဘရိမီအချက်ပြမီအားလုံးကိုစစ်သည်မိုင်းလေ့ကိုဖက်၍လက်ဆွဲအညွှန်းဆောင်နှင့်ညှိကလိုအပ်သော maintenance service ကိုတွေ့ရ၏အားလုံးပြီးလျင်ကားဘော်ရီကိုကြက်မွေးနှင့်တထက်လဲသည်နောက် polish leather နှင့်အယောင်ဖိတ်ဖိတ်လက်လာအောင်ဖောက်ဖွာပုတ်သည်ပြီးတော့ကြက်မွေးတစ်ခါလိုက်သည်ကြက်မွေးလိုက်ရင်အပေါ်ဓာတ်သို့မော့ကြည့်လိုက်ရင်သူ့အခန်းပြင်ဝါမှပြုံးပြုံးလေးရက်ချိနေသည့်မျက်နှာတစ်ပီးစထားကိုတွေ့ရမြင်နနက်၌နေထွက်သည်ဆို၏ကျွန်တော်အတွက်တော့လာထွက်သည်နနက်တိုင်းလာထွက်သည်လာထွက်ပါ၏အင်္ဂလိပ်စာသင်တန်းရှိသောနေ့မှလွဲလျင်ထားရောကျွန်တော်ရောနနက်9နာရီမှကျောင်းသွားကြသည်နနက်9နာရီခွဲတွင်အိမ်ပေါ်ဓာတ်သို့ကျွန်တော်တက်ရသည်ခြေတစ်ဖက်ဆွဲနေသောမမေကြီးကိုတွဲပြီးအောက်ထပ်သို့ပို့ပေးရသည်။ဝါဖိုင်သောမမေကြီး၏ခန္ဓာကိုယ်အတ္တဘောကိုမခင်အေးရောထားရောမနိုင်။ဘိုးချရွှေကိုကတော့မမေကြီး၏ချင်ပတ်မဟုတ်တော့သည့်တိုင်စေကြက်ဟင်းကားရွက်မှုမမေကြီးကအတုမခံ။တာမန်အားဖြင့်၈နာရီခန့်တွင်ထမင်းစားကန်းစပွဲရှိကြီးတွင်ကျွန်တော်တို့အားလုံးဝိုင်း၍နက်နက်စောစောစာစားတောက်ကြသည်။ထိုအခါမျိုးတွင်ဦးတင်လက်ကထားကိုရောကျွန်တော်ကိုရောသင်ငန်းစာအကြောင်းကြောင်းကြောင်းစစ်တတ်သည်မေးတတ်သည်ကျွန်တော်တို့နားမလဲတော့ဥပမာသားကယူပဗေဒနှင့်ဆိုင်ရာကျွန်တော်ကလောဂျစ်နှင့်ဆိုင်ရာအချက်တို့ကိုမေးနိုင်သည်ဦးတင်လက်၌တီးခြားဖြစ်သောနိုင်ငံရေးအယူအဆနှင့်စီးပွားရေးဝါဒရှိမည်တို့ရတွင်အခြေခံမနှောကောင်းမှုလည်းရှိသည်နိုင်ငံရေးအယူအဆနှင့်စီးပွားရေးဝါဒဟူသည်ကပတ်ဝန်းကျင်နှင့်လူတန်းစားကိစ္စဖြစ်၏အခြေခံမနှောကောင်းမကောင်းမှမူပရိသတ်ရဲ့စိတ်ပေါ်တည်တည်ထင်၏ထင်သည်သာဖြစ်ပါ၏ကေစီဝါဒီမဟာပန္တိတမေတာဝီပညာရှိများနှင့်
၆ပြားတန်ကျွန်တော်မျိုးမောင်မြတ်ဆွေပြိုင်မငင်းရဲ့ပါစားတော့ပြကြလျင်ထားရောကျွန်တော်ရောကြောင်းသွားဖို့ပြင်ကြသည်ဓမ္မတာအတိုင်းကျွန်တော်ကတော့မြန်သည်ထားကတော့နည်းနည်းကြာကျင်သည်အိမ်ရှိစင်ဝင်အောက်၌ကားဆိုင်ပြီးရေပြင်တွင်ဆင်း၍ကျွန်တော်ကရက်ဆောင်နေသည်အာရအောင်ဖီလိန်အလှပြင်ပြီးမှထားသည်အိမ်ပေါ်မှတုတ်တုတ်ဆင်းလာတဲ့ဤကျွန်တော်ကကားနောက်ခံတကားကိုဖွင့်ပေးလျင်ထားကအမြဲ Thank you honey ဟုဆိုတတ်သည်ဟန်နီဟူသည်ပြားရီဟူသာအစကကျွန်တော်နားလည်ထားသည်ထားရုံနှင့်တွေ့မှချစ်ခင်သူတို့အတွက်သုံးသောစကားတရားမှန်သိရ၏ဥဒင်လက်ကလည်းမခင်အေးကိုရောထားကိုပါဟန်နီဟူသုံးဒီကိုတွေ့ရသည်ထား၏ဟန်နီဝါပြားရီကျွန်တော်မောင်မြတ်ဆွေသည်ရှေ့ကမ်းမှကားမောင်းလာစဉ်နောက်ခံမှကျွန်တော်တခင်မတ်ရွှေထားကကျွန်တော်ကိုတမျိုးအသုံးချသည် Hey you ခရက်ကြီးဆင်းလာရလို့မှန်တော်ဝအောင်မကြည့်ခဲ့ရဘူးကို့မှန်ကြီးပဲကို့မေးရအောင်မေးမေးလေထားဒီနေ့လှရလားလှတိတ်လှဘလောက်တိတ်လှလဲကျွန်တော်ကမိုးကြွှေကိုဤလေကိုအတူယူပြီးဖြေရ၏တိတ်လှတခါတည်းတိတ်လှတက်ပေတက်တာတက်တော်အတွေဒုက္ခကြီးရောက်သွားအောင်လှထိုခါမျိုးတွင်ထားကရှည်လိုက်ပါသည်အမျိုးအော်ကျွန်တော်အတွက်လဲตาရလိုက်ပါသည်ငွေဆဲလင်းတန်တမျိုးနေရီရက်တွေလရီပြောင်း၍တဆောင်းတက်လာခဲ့သည်ရဲဘော်ဖြူတွေပါကွန်မြူနစ်တွေနောက်လိုက်၍တောခုပြီးဖြစ်သည့်အပြင် KNDO တွေကလည်းလှုပ်လှုပ်ရွရွမြည်သူဖြစ်စေစောင်းတက်တက်၌ရန်ကုန်မြို့တော်ကြီးကတော့ตาရလှပနေသည်မိုးလီဝတကင်းစင်ချိန်မှုပွဲလန်းတပင်တွေလည်းရှင်နေ၏တဆောင်းမိုးဤစနေနေ့တညနေတွင်ထားကကားကိုအစင်သင့်ပြင်ခိုင်းထားသောကြောင့်ကျွန်တော်ပြင်ပြီးစောင့်နေသည်ခါရင်းတော့မရွှေထားကဘယ်သွားမည်ကိုကြိုတင်ပြောသည်ရုပ်ရှင်ဆိုရုပ်ရှင်မွေးနေ့ပါတီဆိုပါတီယခုတော့ဘဲဟူ၍မပြောထမင်းသာဆော့ဆော့ဆာနှင့်ခိုင်းထား၏ညနေ 9:00 ခွဲခန့်၌ခြံတွင်းသို့စတူဒီဗေကာကားတစီဝင်လာသည်ကားမောင်းသူကကိုခမောင်ဝင်းကိုခမောင်ဝင်းကရှက်စကင်းခေါ်ကုတ်အင်းကြီးဖြူဘိုးတိုင်ခေါ်လေးပြပုံကြက်သွေးရောင်လဲစီဘေးတွင်အနီဆင်းပါသောဘောင်းမီအနက်ချုံမြမြနေသောရှူဖနှက်တို့ဖြင့်အင်္ဂလိပ်ဇက်လိုက်ရှုံအောင်ဝတ်ထားသည်ကားပေါ်မှဆင်းပြီးကိုခမောင်ဝင်းသည်ကျွန်ုပ်အနားကပ်ရက်လိုက်သောအခါရေမွေးနှံ့တင်းတင်းကျိုင်နေ၏ကိုခမောင်ဝင်းသည်ဥတင်လက်အုပ်ချုပ်သောစင်တီကိတ်၌လက1000ထက်အနည်းရသူမန်နေဂျာတဦးမှန်းကျွန်တော်သိပြပါပြီ။အော်ကိုမြဆွေကားကိုဘာလို့ထုတ်ထားတာလဲထားကထုတ်ခိုင်းထားလို့ပါ။ ဩ ဟဲ့ မလို့ပါဘူးဗျာ။ပြန်သွန်းလိုက်ပါ။ထားကထုတ်ဆောင်ခိုင်းထားသည်ဗျ။ကျွန်တော်ပြောနေပါရောလား။မလို့တော့ပါဘူးလို့။ဝမ်းနေပါလေကိုခမောင်ဝင်။ကျွန်တော်ထားရဲ့တမိတ်တဲကိုသာနာခံပါတယ်။ကိုခမောင်ဝင်အောင့်သွားပုံရသည်။သူသည်ကားတွင်းသို့တစ်ချက်လှည့်ကြည့်လိုက်ပြီးအိမ်တွင်းဝင်သွား၏။ကားတွင်း၌လည်းနောက်ခန်းတွင်သူ့လိုပင်ဝတ်ထားသူယောက်ျားတဦးနှင့်ကျော်နေဝဲနေအောင်ဝတ်ထားသူမိမပြိုတူပါသည်မကြမီအိမ်တွင်မှကိုခမောင်ဝင်းနှင့်ထားထွက်လာကြ၏ကိုခမောင်ဝင်းကစတူဒီဘေကာအနီးဥအောင်လျှောက်သွားပြီးရှေ့ခန်းတကားကိုဖွင့်ပေးသည်လာလိထာအိုးဒုက္ခရှာလို့ဥခမောင်ဝင်းကလည်းအလက်ကားကားယူလာတယ်ဒုက္ခမဟုတ်ပါဘူးအတူတူသွားကြမှာပဲဥစ္စာဟုတ်တယ်လေထားကားနဲ့အတူလက်ခဲ့မှာပေါ့ကိုခမောင်ဝင်းကနှစ်ဖူးရည်များကိုတွန့်ပြီးရောဘတ်တီလာ၏ဟန်နှင့်မေးသည် Why? Tell me, why? သားကပြုံးပြုံးလေးဖြစ်၏ This way, that way ကိုခမောင်ဝင်းသည်သားကိုခိတ္တစိုက်ကြည့်၏ထို့နောက်မချီပြုံးလေးပြုံးပြီးသူ့ကားပေါ်သို့ပြန်တက်၏အိုင်တို့သွားနေမယ်သား Okay, see you then.ကိုခမောင်ဝင်းတို့ဤကားထွက်သွား၍အတန်လှမ်းသောအခါထားကရှိသည်ဟဟပပကလေးရှိသည်ပိတ်နွားကြတာပဲဟဲ့အချို့ယောက်ျားတွေဟာမိမတယောက်နဲ့ကြရင်တကယ်နွားကြတာပဲတိလာယူထားကကျွန်တော်ဘက်လှည့်လိုက်ပြီးတဆက်သေးမေးပြန်ဤယူရောဒီလိုပဲနွားကြမှာလားမင်းယူကျွန်တော်ဘာပြန်ဖြေရမှမသိပြပြလဲ့သောဘရိုဂိတ်သမီးအသွေးတူရွှေချီပေါက်ပိုးအင်ဂျီလေးနဲ့အိမ်မက်တွင်မှမင်းသမီးလေးတစ်ပါးကဲ့သို့
လှချင်တိုင်းလှနေသောထားကိုသာငေးကြည့်နေမိသည်ကျွန်တော်ကဘယ်သို့မျှမဖြစ်သောအခါထားကသူ့ဘာသာသူဆက်ပြော၏မကြနဲ့ယူတိလားဘယ်တော့မှနွားမကြနဲ့ကြရင်တော့လေထားနဲ့အတိပဲဟွန်းမှတ်ထားထားသည်တစုံတရာကိုတတိယဟန်ဖြင့်အိမ်နောက်ဖက်သို့လက်ခုပ်ကလေးတီး၍ဟောခေါ်သည်မာတီမာတီလင်ဘူးအချာမမကတိယူပြီလားစမ်းအချာမာတီလင်ဘူးကဂေါ်ရခါလူမျိုးမာလီဖြစ်သည်ဥတင်လက်ထံစစ်တပ်မှအနားယူပြီးလိုက်နေသောတပည့်ဟောင်းကြီးဖြစ်၏ပန်းမင်တွေကိုအလွန်စိတ်ဝင်စားစွာစိုက်ပြီးအလွန်လဲဂယုစိုက်ယူရသည်သူ့ပန်းတွေကိုဘယ်သူမျှမခူးရသူလည်းမခူးပန်းသည်ပန်းပင်မှလှနေလျင်ကျေနပ်နေသူဖြစ်၏သူ့ပန်းပင်မှပန်းလိုခြင်းလျင်အင်ကြီးရှင်များကပင်သူ့ထံမှခွင့်တောင်းမှကြိုက်သည်ကက်ကြီးကိုကင်ပြက်မာတီလင်ဘူးအနည်းသို့ရောက်လာသောအခါထားကဆို၏မာတီထားကိုနှင်းစီပေးပါတပွင့်နေတပွင့်နေအချာမမထားကလိုချင်သောနှင်းစီဖြူတပွင့်ကိုပြပေး၏မာတီသည်လူခန္ဓာကိုဖြတ်တောက်သည့်ဆရာဝန်တဦးပမာဂယုတဆိုင်နှင့်နှင်းစီဖြူကိုကိုက်ဖြတ်ယူပေး၏ဘုတ်တမာရပန်တီမာတီအချာအချာမာတီပြန်ထွက်သွားသောအခါထားကနှင်းစီပွင့်ကိုခေါင်း၌ထိုးဆိုင်ပန်လိုက်ပြီးကျွန်တော်ဘက်လှည့်ဆို၏မှန်တော့တဝကြည့်ခဲ့ပြီးပါပြီဒါမဲ့ကိုမှန်ကြီးတော့ကိုမေးရအောင်မယ်ထားလာရဲ့လားဒီတစ်ချိန်တော့ကျွန်တော်ကတမျိုးဖြေရသည်မှန်ကြီးကိုနှင်းစီပန်းလေးကလည်းပြောနေတယ်ဘာလို့ပြောလဲမှန်ကြီးရဲ့ငါ့ကိုလည်းမြင်လားတဲ့ဒီတော့မှန်ကြီးကဖြေရတယ်မမြင်ပါဘူးနှင်းစီပန်းကလေးရဲ့မင်းပင်ပါလေလို့အိုးမှန်ကြီးကမမြင်ဘူးဆုံးအောင်နားထောင်ပါအောင်လေနှင်းစီပန်းလေးကမေးပြန်တယ်ငါကိုဘာဖြစ်လို့မမြင်တာလဲမှန်ကြီးရဲ့တဲ့။အင်းမှန်ကြီးကဖြေလိုက်ရတယ်။လာမင်းကြီးနာကတ်နေတာမို့ကြယ်လေးတွေမထင်ပါဘူးကွယ်လို့။ထားသည်အလွန်ကျေနပ်ဟန်ရီမောလိုက်ပြီးကားဤနောက်ခန်း၌တက်ထိုင်ပြီးပဲသွားမှလဲထား။ Green Bank ကိုယူသိရမဟုတ်လား။ထားပြပေးမယ်မောင်းတာမောင်း။ကျွန်တော်ဒီဥဝိဇာရလမ်းမှထွက်ခါပြည်လန်းတို့ဝင်သည်အဝိုင်းကြီးကိုပတ်ပြီးတက္ကသိုလ်ရိပ်သာလမ်းအတိုင်းဆက်မောင်းသည် Grand Bank ရောက်ခန့်နီး၌ထားကမေး၏ "You အလုပ်ဆောင်ဝင်တဲ့နေ့ကထားကိုပြောခဲ့တာမှတ်မိသေးလား"ဒီကားပေါ်မှာလေ"မှတ်မိပါတယ်ထား"ပြန်ပြောပါဦး"အိုးဘာလို့မလို့လဲ"ပြောပါဆိုမှထားသခင်ကိုကိုမတော်လှန်ပါဘူးလို့ထားရွှေစိတ်တော်ညှိုးရင်ကိုရင်ဟာလဲနေထီးတဲ့ပန်းလို့ညွမ်းရမှာပါလို့ထားကအตาရရီမောသည်ကောင်းပြီနော်ဒီစကားကိုမြင်းမြင်းမှတ်ထားအဲရောက်ပြီဘယ်ဘက်ကိုချိုးဟောဟိုတကားပြူနေကိတ်ကိုညာ7နာရီခန့်ကျွန်တော်တို့ပြန်လာချိန်၌လလဲတာနေပါ၏ကျဲတို့လည်းလက်နေပါ၏နှင်းလည်းမှုန်နေပါ၏ကျွန်တော်ယင်မှာပန်းလိုမနွမ်းပေမဲ့နှင်းတို့မူမှုန်နေပါ၏မှုန်နေပါ၏ကျွန်တော်မျက်စိတွင်းမှလည်းမပြောက်အင်းရရေကကန်းဆက်ကိုတစ်ဖြက်ဖြက်ပုတ်ခတ်နေသည်မိပွင့်ရောင်တို့ကြောင့်ညီအောင်ညှိထားသည့်မျက်ခင်းတို့ကိုစိမ့်စိမ့်ပင်မြင်ရသည်ယမကပလင်းစုံနှင့်ဖန်ကွက်ဝေလင်ပန်းစသည်တို့ကလည်းတောက်ပနေသည်တန်နစ်ကုတ်ပေါ်မှမိမပြိုမိမလက်မိမကြီးအသီးသီးတို့၏ကိုဝစ်တန်စာခါဝစ်တန်စာတွေကလည်းတောက်ပနေသည်သူတို့ကိုရင်ခွင်တွင်းမှပွေထားသူယောက်ျားတို့၏မျက်လုံးများကကောပို၍များတောက်ပနေမည်လောဥပမာထားဤကိုကြော့ကြော့လေးကိုကော့ကော့လေးဖြစ်အောင်ပွေထားတည်ယူလှုပ်ရှားနေသည့်ကိုခမောင်ဝင်းဤညလုံးများကပို့တောက်နေမည်လောဒါကိုတော့ကျွန်တော်မသိပါအတန်လှမ်းရာထင်းယူပင်ရိပ်ကားဘေးမှငေးကြည့်နေရသူကျွန်တော်မသိနိုင်ပါနှုတ်ကိုစိတ်ပြီးတိတ်တိတ်ကလေးကျွန်တော်ကားမောင်းလာသည်ထားကမူနောက်ခန်း၌စိတ်လွတ်လပ်ပေါ်ပါဟန်လေလေးပင်ချွန်လိုက်လာ၏အိနာရောက်ခန်းဒီမှထားကဆို၏ဟေး you တိတ်လှကြည်လားအဲစကားပြောအောင်လေထားကိုစကားပြောအောင်ကိုဘာပြောရမလဲ
ခါတိုင်းယူအများကြီးပြောတာပဲဒီညတော့နှင်းငွေရိုက်လို့မှန်ကြီးမကြည့်ပါဘူးထားရဲ့ထားကရှိသည်ကြည့်လို့ဆိုရင်ကြည်လာအောင်ထားကအဝတ်နဲ့ပုတ်ပေးမယ်ခြံတွင်း၌ကားဆိုင်မိတော့အခါထားကဆင်းပြီးဆို၏ကားသွင်းပြီးရင်ယူဆောင်နေထားပြန်ဆင်းလာခဲ့မယ်ညနေပြီအိပ်ပါတော့လားထားရဲ့ထားမမေ့ချင်သေးပဲကိုကအိပ်ချင်ပြီဆိုတော့ကောထားကမအိပ်နဲ့အောင်ဆိုတော့ကောထားကပြုံးချိုချိုနဲ့ကျွန်တော်ကိုကြည့်နေသည်ဒီတော့ဘာများတက်နိုင်ပါသလဲကောင်းလှပါပြီထားသခင်ကျွန်တော်သည်ကားကိုသွင်းပြီးခြံတွင်အိမ်ရှိပန်းကင်းအနီးထိုင်ကုန်တွင်ထိုင်ဆောင်နေ၏အဝတ်အစားလဲပြီးထားပြန်ဆင်းလာ၏ထားသည်မထိုင်ပဲကတ္တရာလမ်းလေးပေါ်မှာခောက်တုံခောက်ပြန်ရှောင်နေ၏ကိုကိုဘာပြောမလို့လဲထားဒီတော့မှထားသည်ကျွန်တော်နာရက်လာ၏ထားဒီနေ့ကတော့ယူမချိုက်ဘူးမဟုတ်လားကျွန်တော်မဖြေဖြေလေကို့မှာကန့်ကွက်ခွင့်မရှိပါဘူးထား right you are right but honey ထားကနည်းနည်းရှင်းပြချင်တယ်ကို့နားထောင်ပါမယ်ထားငငယ်လေးတည်းကเจ้าမှာအကတင်ရတယ်ကရတယ်ဒီတော့ကတော့မိန်ကလေးချင်းပဲပေါ့အသက်16နှစ်ပြည့်တော့ဒေဒီကထားကိုယောက်ျားလေးတွေနဲ့ကခွင့်ပြုတယ်ဒေဒီကလည်းကတယ်မမီလည်းကတယ်ဖိုက်ကြီးပူဖင်ကြီးကောက်ပြီးမန္တလေးမှာတားနေတယ်အန်ကယ်တင်လေးလည်းကတာပဲထားတို့ဆိုဆိုင်တီမှာဒါကအဆန်းမဟုတ်ဘူးဒါကိုတော့ကျွန်တော်သိပါသည်သို့မဟုတ်ရှိမိပါသည်ယူတွေ့တော့စမ်းနေလိမ့်မယ်ထားရဲ့ဆန္ဒကမစမ်းစေချင်ဘူးမဂ္ဂဇင်းတွေဝတ္ထုတွေမှာထားတွေ့ဘူးပါတယ်ထားတို့ကဒါမျိုးကိုပုတ်တပင်လို့ခေါ်တာအဲ့ဒါအတော်ကြောင်တာပဲယောက်ျားတိုင်းဟာလည်းမပုတ်ဘူးမိန်းမတိုင်းဟာလည်းအပုတ်မခံဘူးအခွင့်ကောင်းယူပြီးလူလဲလှုပ်ချင်တဲ့ကောင်တွေတော့ရှိသဘောလေအဲ့ဒါမျိုးကြတော့ထားဘလို့ရှောင်းနေဆိုတာညနေကယူအမြင်ပဲဒါတော့လေထားမှန်နေသည်ဝါသနာဟာကတ်တေယူဂီတကိုဘာကြောင့်ဝါသနာပါလဲဖြေဖို့မလွယ်ဘူးကရဲဆိုတာဟာလဲအမှုပညာတည်းရဲ့ပဲရိုးသားပြီးအကကောင်းတဲ့လူတစ်ယောက်နဲ့ကလိုက်ရတာဟာဘာအရသာနည်းမှမတူဘူးကျွန်တော်ကချောင်းဟန့်လေချောင်းရှင်ဤပြောလေယူပါပြောမလို့လဲတွဲကတာဟာအမှုပညာတည်းရဲ့အဲ့ဒါကိုကိုမငင်းနိုင်ဘူးဒါပေမဲ့ဘသူအမှုပညာလဲဘသူယဉ်ကျေးမှုလဲထားသည်သဘောကျသွားဟန်ရှိ၏ယူကမြမယဉ်ကျေးမှုဆိုတာကြီးနဲ့ကင်ပေါ့မလို့လားမပေါ့နဲ့မြမယဉ်ကျေးမှုဆိုတာကိုထားကအကုန်လုံးလက်မခံဘူးအဲမအေးနဲ့အထူးသဖြင့်မိမရိနဲ့ပတ်သက်တဲ့မြမယဉ်ကျေးမှုလင်မရခင်ဘိုင်းကောင်းကြောက်ဖိနေလင်ရတော့ကျွန်မလိုချင်းမျက်ရည်ကိုလက်နက်အဖြစ်သုံးဘဝကိုလုံးလုံးအရှုံးပေးထားအနံ့ယူခြင်းရင်နောက်ဘဝမှာယောက်ျားဖြစ်အောင်ကျင့်ကျင့်နည်းကလည်းအလွယ်လေးခုဘဝမှာယောက်ျားတွေခိုင်းတာလို့ယောက်ျားပညာရှိတွေရေးထားတဲ့နေတိဆိုတာတွေကိုထိတ်မှပန်း rubbish honey all rubbish ထားပါတော့လေလက်တွေ့ပိုင်းပြောကြရအောင်အဲ့ဒါတွေကိုမခံချင်လို့ရွက်ရင်ဘသူနှစ်မောမလဲ right honey you are rightမိမတွေပဲနှင်မမှာပေါ့အဲ့ဒီအန်ရည်တွေတော့ထားတည်တယ်ရှောင်လဲရှောင်တတ်တယ်နေ ਉ အခုထားလုပ်နေတာဟာသူ့တေသနာတစ်ခုပဲဘာရဲ့သူ့တေသနာဟဟဲဟုတ်တယ်ယောက်ျားတို့အကြောင်းသိကောင်းစရာလေလုတ်ပြီထားကတကယ်ပြောတာဥက္ကမဝင်းဆိုရဲတတဝါကိုကြည့်လေကြည့်တော့လူကြီးလူကောင်းအကောင်းစားလေးလိုပဲမျက်မြင်တော့မှဟုတ်အဲလို့တော်တော့တာငန်းလိုက်တာများတော့အဆက်ကိုမရှိဘူးဒီမှာယူဘဝမမြင်နဲ့တော့သူ့ဘာသာသူဘာကောင်ကြီးဖြစ်နေနေယူခြေပြားကိုမမိဘူးထားဤဒီစကားကြောင့်ကျွန်တော်ဝမ်းလဲတာမိသည်ဝမ်းလဲနေမိသည်ယောက်ျားတို့အကြောင်းသူ့တေသနာပြုနေသည်ဆိုတော့ထားသည်သူ့အနည်းဆုံးမှရှိနေသည့်ယောက်ျားတယောက်အကြောင်းဘာသိပါသနည်းဘာသာသိပါသနည်းထား
ဘာကြောင့်ကိုကိုဒါတွေပြောနေတာလဲ။အိုးတရားဟန်နီပြောတာပေါ့။ယူကထားရဲ့လူယုံထားရဲ့အရင်းနှီးဆုံးမိတ်ဆွေထားပါလို့နေတယ်လဲ။ဘာကြောင့်လုံနေတယ်လဲ။ယူတိထားဖို့လိုတယ်။ခြေနဲ့ပြီလား။ခြေနဲ့ပါပြီ။မှန်ကြီးရောကြည်သွားပါလား။ကြည်သွားပါပြီတဲ့ခမ ्या ။ဒါဖြင့်ယူတရောသွားယူ။ဘာရဲ့ယူတရောသွားယူလို့ထားညည်းစီစီပြက်လာတယ်အိလဲမိတ်ချန်သေးဘူးထားကိုတချင်းကောင်းကောင်းတပုတ်စုတ်တီးပြပြီးတော့မှထားအိမ်မယ်တတ်နိုင်ပါပဲမရွှေထားကျွန်တော်ကလည်းပါများတရော်လေးကိုကျွန်တော်သွားယူလာခဲ့သည်ကိုပါတီးပြရမလဲချစ်တာတွေကြိုက်တာတွေလွမ်းတာတွေငိုတာတွေလူတွေအဲ့ဒါတွေမပါတဲ့ဟာကျယ်ရီလာတွေတောတွေတောင်တွေအရာရီတာပါတဲ့ဟာတလွန်းနှစ်လွန်းလောက်ပါရင်ကောအဲ့ဒါနောက်ဆိုကိစ္စမရှိဘူးချစ်ရသူမရွှေသားအညီတော်ပြည်စီဖို့တေးတပုတ်ကိုကျွန်တော်စုတီးပြရသည်လွန်းတလေဝေးခဲ့သောတစ်ချိန်စီကဆရာလေးနှင့်အတူတည်ဆိုခဲ့သောပပျိုးပါတို့ရတွင်ဒီတုန်းကကိုဆက်ခဲ့သည့်တပြန့်လေးကိုယခုကျွန်တော်မဆိုရဲပါမဆိုဝင်ပါ။အော်ထားအတွက်ကိုရင်ထဲမှာသာတင်ထားရမည်ကဗျာပါ။အခန်း29ကျွန်တော်ဤဆရာဝါဘဝမိဉျံပြုရုပ်ပုံရှင်အရှင်မဟာရထတာရကအကျိုးမဲ့အချင်းဒီအမှုကိုပြုခြင်းတနည်းမဖြစ်နိုင်သည့်၌မျှော်လင့်ခြင်းတို့နှင့်ပတ်သက်၍ကိုကံပြုကြည်တွင်အောက်ပါအတိုင်းသတိပေးဆက်ဆိုတော်မူခဲ့၏။ပုံခတ်ဆိုပွဲစကားဝယ်လေတိလွယ်ပြက်ပြက်မလျော်ဝတ်တီလိုက်ဖက်တော့ကြောင့်ပမာဖြောင့်ပိတ်ဖြစ်ခေါင့်ဖြစ်ခဲကြောက်စစ်တဲကိုရွှဲရွှဲစီရီထွက်စိတ်သည်ဟုစုံကြည်အဝပုံမှားကြတော့ထိုမှတပါယောက်ျားမိရှာညင့်အခါဝဲရောင်ဝါထွန်းမြူပိုးဆုံးကျူးကိုမူတူးမင်တင်ကဲကောင်းထင်၍တောက်ရှင်နိုးနိုးမိုက်ကောက်ရိုးဖြင့်မှုတ်ချိုးတံပလက်မချတော့ဘာလာအစစ်သူမိုက်ညက်လျင်စံဖြစ်စေကြောင်းဖွဲကိုထောင်းတော့ပန်းညောင်းကမြစံမရသောနမနို့ရေဂျိုနိုက်တီဟုကျိုးရှည်များလျာတိုင်ချီထား၍ရေရှားပန်းလျာညလေထာတို့မောဟထုတက်တောသွားတွလျင်တန်လက်ကိုရေမှတ်မှားချေ၍လိုက်လေလိုက်လေငတ်မပြေသည်
ပန်းချေလက်ချတောက်ချင်တတူကဘာကုံစီမြမစာပေရှိသမျှဥချနေရမည်ပြုလူတွေ၌မိုင်မဲမှုရှိနေသမျှတရိယနေတင်သည့်အစုံအမတဖြည်းဖြည်းနှင့်ပြည်ရွှေစံတော်ဖျား၌ကျွန်တော်ငယ်စဉ်ကမစင်မချင်းတောင်းခဲ့သောစုပြည့်ရန်မျှော်လင့်ခြင်းသည်ပူဆောင်ကျူးကိုမီးတောက်ရန်မှုန့်နေခြင်းနှင့်တူမှန်ကျွန်တော်သဘောပေါက်လာသည်ဒီထက်ကြောက်စစ်သည်ကိုစီထွက်လျင်ပွတ်ကျိတ်မိသလိုဟုတန်တရားဝင်လာသည်ဒီစကားတို့ကိုကျွန်တော်ရှင်းပါမည်ပြည်တော်စုသူတို့သားကိုပကတ်တွင်း၌ပင်ကံကုံစီလိုသောနေချက်သမားဤပယောကနေချက်သမားနှင့်အကြံမတူတော့လေကံတူသည်ဖြင့်ဘဝတူပင်ဖြစ်သွားသောလက်ဝဲစွန်ဝါဒီတို့ဤမာနအာဃာတဒီနှစ်ပါးသောအကြောင်းရင်းကြောင့်ထတောက်လောင်သောပြည်တွင်းတောင်းကျက်မှုမိကြီးသည်မြမတက်မတော်ကြီးနှင့်ပြည်သူတို့ဤလုံးလတမကကြောင့်တစားစပြန်ငိမ့်ကြသွားသည်တိုင်းပြည်ကြီးပြန်လဲစီပင်လာတော့တီကြစောက်ကြနှင်းအစိုးရကလည်းအစိုးရအလျောက်ပုတ်ကလေးကလည်းပုတ်ကလေးအလျောက်ရန်ကုန်မြို့ကြီးပေါ်တွင်ပင်အဆောက်အုံတစ်ကြီးများလုပ်ငန်းခွင်တစ်ကြီးများအရှူရှူပေါ်လာကြသည်ဦးတင်လက်ဦးစီးရသောအေဂျင်စီကြီးမှလည်းလုပ်ငန်းကန်ထရိုက်ကြီးများရ၍ကြီးပွားမျက်စွန်းပုံရသည်အကြောင်းမှာဦးတင်လက်၏အခြေအနေမှာပုံမြင်မှလာသည်ကိုတွေ့ရသောကြောင့်ဖြစ်၏ကျွန်တော်ဖုန်ကြီးကွန်ဗိုင်နေးရှင်းယူသည်ကိုသာပြောပြပြီးသည်ထားပါယူသည်ကိုမပြောပြရသည်ထားကဇီဝဗေဒဓာတုဗေဒယူပဗေဒဘာသာတွဲကိုယူသည်1950ခုနှစ်တွင်ထားစေကော့လေးရောက်သည် BA အောက်တန်းတွင်ကျွန်တော်ကမြန်မာစာနှင့်ပါဠိကိုဖြုတ်ခဲ့ပြီးတိအပ်တက်အပ်သေးသည့်ထင်သောခေတ်သစ်သမိုင်းနိုင်ငံရေးသိပ္ပံနှင့်တဿနိကဗေဒတို့ကိုယူသည်ထိုချိန်တွင်ဦးတင်လက်စီးသည့်ကားကြီးမှာဗျူဝစ်မဟုတ်တော့ကာတီလက်ဖြစ်နေပြီကျွန်တော်မောင်းရတော့ထားစီးသည့်ကားမှာလည်းမလို့အဖဲအာဂျီဘီစီစား၍ကိုတဲပုံမချတော့ဟမ်ဘာဟော့မဟုတ်တော့ညင်းလိမ်မာလေးတကောင်တစ်ဖွဲအလွန်ကံရတွေရလွယ်၍အဆဆစိတ်ချရတော့ဖီယက်ကားကလေးဖြစ်နေပြီတရင်စာပို့တော့ကောင်ကလေးစီထမင်းရောင်းတော့ကောင်ကလေးညင်းလဲမောင်းတော့ကောင်ကလေးလမ်းဘေးစီးကရက်ရောင်းတော့ကောင်ကလေးကိုကန်လာဤသမင်းစားအိမ်နေတက္ကစီဒရိုက်ဘာဘဝဒီမြေနှိမ်ဆန်ဘဝများမှခန့်တေဂယ်ဘာထရန်ရက်ဇွဲအာနိုထရိုင်ဘီမတ်အိငဲစ်လီနန်ဝီလျံဂျိမ်းစ်ဂျွန်ဒူဝီချာချီနေရူမော်စီတုံလူလျှောက်ချီနာနာစေကာစသည်တို့ဤဆောက်ကြီးများကိုကင်နိုင်လာပြန်တော့ကျွန်တော်၆ပြားတန်မောင်မြတ်ဆွေမှာအ ਨੇ ဆုံးတစ်ချက်မူးတင်းလောက်တော့ကျေတက်လာပြီထင်ပါသည်ကျွန်တော်အဓိကကျေးဇူးရှင်ကတော့ကျွန်တော်သားသခင်တို့ရတွင်ဦးတင်လက်နှင့်လူကြီးများ၏ကျေးဇူးကိုလည်းမိထား၍မရသားသည်သားပင်ဖြစ်လင့်ကစားသူတို့မြေတွင်သူတို့မချေနှက်ဖဲကျွန်တော်ရွက်ကြပင်သည်ပောက်ခွင့်ရှိမည်မဟုတ်ကျွန်တော်ရောက်ဖကိုကျင်မောင်သည်ဦးတင်လက်အပေါ်၌တစုံတရာအသက်နှင့်ရင်း၍ကောင်းခဲ့ပူဟန်တူသည်ဒီကျေးဇူးကိုထောက်၍ဦးတင်လက်သည်ကျွန်တော်အပေါ်ပြန်ကောင်းသည်ထင်၏အော်ကိုချင်မောင်မကောင်းခဲ့သည်မှာမကောင်းခဲ့သည်ပါမကောင်းဆုံးလူတစ်ယောက်ပင်လျင်ဘဝ၌အနည်းဆုံးအကောင်းတစ်ခုတော့လုပ်ဖူးမည်ဒီတစ်ခုကပင်ကျွန်တော်ကိုကောင်းချိုးလာပေးပြီကြီးလာမှတွားလေသူရောက်ဖာဤယေရှုကိုအောင်းမေ့မိသည်အမကိုတတိယမိသည်ဒီခါမျိုးတွင်မျက်ရည်ဝဲယုံမကကြမိပါသည်ကြမိပါသည်မခင်အေးနှင့်မေမေကြီးကတော့ငကိုကလေးကကျွန်တော်ပေါ်တန်ရုံးစဉ်ရှိပြီမခင်အေးဆိုသည်ကလည်းဒေါသမန်မာနအစိတ်အတောက်ဟု၍လုံးဝမရှိသူဒီအသက်ဒီအရွယ်ထိမိဖို့ကြောင့်အကြောင်းကိုဘာမျှနားမလဲတကယ်တို့ဒီလောကဤကောက်ချစ်ရှုပ်ထွေးမှုအထွေထွေကိုလည်းဘာမျှနားလဲပုံမပေါ်နားမလဲပဲနှင့်လည်းဒီလောကဝဲချမ်းသာစွာနေနိုင်သည့်ကံစွမ်းအဟုန်ပါလာပုံပေါ်သည်မမေကြီးဆိုတာကတော့ယခုအချိန်မှာဂီလာနာပုဂ္ဂိုလ်နှလုံးသွေးတို့စီးကြိုဒီယောဂ၃ရက်ကိုခံစားနေရသည့်မမသည်ဘဝဤဟိုတစ်ဖက်ကိုပင်မျောကြည့်၍တတ်နိုင်သမျှအစဉ်သင့်ပြင်နေသူဒီအိမ်ကြီးမှာအကယ်စင်စစ်လူကြီးဟု၍ဥတင်လက်နှင့်ထားတာရှိသည်ဥတင်လက်ကလည်းတူဦးသောသမီးထားကိုသမီးအဖြစ်ထက်သားတစ်ယောက်ကဲ့သို့အလေးအချင်းနှင့်အခွင့်အရေးပေးထားပုံရသည်ကျွန်တော်ထားကလည်းတခါတည်းရန်တော့အင်းနှလုံးသားကယောက်ျားဆန်နေသည်လို့မပြောတတ်မိမိကိုယ်ကိုစိတ်ချယုံကြည်မှုမိမိဤလွတ်လပ်မှုကိုအပြည့်သုံးမှု
မိမိအစွမ်းစကိုသာအာကိုမှုဤသုံးမှုတွင်ထားသည်အချို့ယောက်ျားလေးများထပ်ပင်တာ၏ထားသည်မာနကြီးသောမိန်းကလေးတယောက်မူမဟုတ်ပါတို့ရတွင်အားနှဲ့သူပါရှင်ဆိုသောမိန်းကလေးမျိုးလည်းမဟုတ်ပါထားသည်အင်းထားပင်ဖြစ်ပါ၏ငယ်စဉ်ကထားသည်ပီယန်နိုတီးသည်ယခုမတီးအိမ်၌လည်းပီယန်နိုမရှိတော့တချိန်တွင်ထားကိုကျွန်တော်မေးဘူးသည်ထားဘာလို့ပီယန်နိုမတီးတော့လဲထားကမဖြေပဲလဲလဲပြုံးပြီးပြန်သာမေး၏ဘာလဲယူကထားကိုပီယန်နိုပြန်တီးစေချင်လို့လားမဟုတ်ပါဘူးမေးကြည့်တာပါဂီတဟာလူစိတ်ကိုပျော့စေတယ်ထားကစိတ်မပျော့ချင်ဘူးဘာလဲပြားပါရင်းငယ်နဲ့မကြံပါနိုင်နွမ်းခွေလို့ရိုင်းနှဲ့ပင်တိုင်းကျင်ရှောင်းတိန်းနေစိမ့်သစ်မှစိမ့်ဆိုတာမမျှလေးလေနားထောင်လို့တော့ကောင်းသားဒါပေမဲ့စဉ်းစားကြည့်စမ်းဘဝကြီးကဆေးပြက်စရာကြီးရှုံးလိုက်တာဝီခေါ်ရောဟွန်း No honey It's not my dream ထားဂီတကိုမုန်းသွားပြီလား Oh my goodness No မမုန်းပါဘူးထားမမုန်းပါဘူးဂီတကိုထားမမုန်းတာယူအသိဆုံးပဲထားပြောတာကထားဂီတကိုမဖန်ဆင်းခြင်းဘူးတီးတယ်မှုတ်တယ်ဆိုတာကဖန်ဆင်းတာပဲဖန်ဆင်းနိုင်ဖို့ကစိတ်ပြော့ရမယ်ထားမှပြော့စရာစိတ်မရှိဘူး No ဘာလို့တော့ကိုယ့်ကိုတရောတီးတီးပြခိုင်းလဲအဲ့ဒါကထားစိတ်တွေတိတ်တင်းတဲ့အခါမှာယူကိုဖျော့ခိုင်းတာနားလည်ပြီလားကိုယ့်အဖျော့တော်ရေထားရဲ့ကိုယ့်အဖျော့တော်ရေလှုပ်ပေးချိတ်ပေးနာမည်တစ်လုံးတော့တိုးပြန်ပါပြီအဖျော့တော်ထားဤအဖျော့တော်ဒရိုက်ဘာပဲခေါ်ခေါ်လူယုံပဲခေါ်ခေါ်မှန်ကြီးပဲခေါ်ခေါ်အဖျော့တော်ပဲခေါ်ခေါ်ထားနဲ့ကျွန်တော်ဒီသွေးသားမဆက်အရွယ်ချင်းကလည်းမတိမ်မရင်လက်ပွန်းတတိနေလျင်မှားယွင်းညှိစွန်းတက်သည်ကိုဥတင်လက်ကဲ့သို့လောကအကြောင်းကောင်းကောင်းနားလေသူသည်မသိမဟုတ်သိပေမည်တိလျက်နှင့်ခွင့်ပြုထားသည်မှာမိမိသမီးကိုမိမိစိတ်ချသောကြောင့်လည်းဖြစ်မည်ကျွန်တော်ပင်ကိုစရိုက်ကိုမှန်ကန်စွာအကဲခတ်နိုင်၍လည်းဖြစ်မည်ပြီးတော့ကျွန်တော်တချိန်ကအစီရင်ခံခဲ့တကယ်တော့မြေမှသူ့ဘာယာစာဤလောက်စလုံးသည်မိုးချေပြူစီမရောက်နိုင်ကြောင်းယုံကြည်၍လည်းဖြစ်မည်အမှန်ဝင်ခံရလျင်ငယ်စဉ်ကတည်းမှယိုတည်လာရသူဖြစ်သောကြောင့်ဥတင်လက်ကိုကျွန်တော်ကြောက်ပါသည်ကျွန်တော်အပေါ်မြေမြတည်ငြိမ်ယဉ်ကျေးစွာဆက်ဆံသည်ဖြစ်စေဥတင်လက်ကိုအခခသိမ့်ကျွန်တော်မျက်လွာလှန်၍မကြည့်ရဲပါဤသည်ကိုလည်းဥတင်လက်ရိပ်မိပုံရပါသည်သူကတဲ့ရင်ကြီးတစ်ခုလုံးကိုကန်ခဲ့ဘူးသည်ဒုဗိုလ်မှူးကြီးဟောင်းတူတိုင်းကြီးတစ်ခုကိုဆိုင်ရာအပိုင်းမှစီမံခန့်ခွဲခဲ့ဘူးသောမင်းကြီးဟောင်းတူမဟုတ်လောကျွန်တော်ကိုယ်တိုင်မှလည်းစိတ်ထားပြောင်းခဲ့ပါသည်ထားကိုချစ်သည်ထားကိုကျွန်တော်ဘလောက်ချစ်သည်ဆိုခြင်းကိုကျွန်တော်သာလျင်သိပါ၏ချစ်သည်အင်းချစ်ပေမဲ့ဒီအချစ်ကဝလုံးကောင်းတဲ့ကလာရောက်လို့ကွက်ကွက်ကလေးတာယာမြည်အချစ်မရှံရမဖြာရမည်အချက်အမေမင်းကြပြများပင်ဆက်လိုက်ခြင်းသည်မောက်အချက်ဟာဝလုံးကောင်းတဲ့ကလပမာပါဟုကို့အချက်ကိုကို့ရင်ဝလုံးကောင်းတွင်းမှသာတင်စီထားပါတော့မည်ရှင်ရဲထွတ်စင်ဖြူရှင်ကဲ့သို့မကျင့်လိုပါအောင်ပင်လဲစင်ဖြူရှင်လိုလဲမဖြစ်လိုပါပိုးဆုံးကျူးကိုမိကူးရန်မမှုတ်လိုသည်သာမကစည်းပန်းဒီဆရာတော်ဖះကြီးရေးသားတော်မူသည့်ကိုမိယာကိုကိုသားဖြစ်စီမှုကြီးမတ်ငယ်မာလောညွယ်တို့ဆိုသည်စာမမာလောညွယ်လိုပင်မကျင့်လိုပါရွက်ကြပင်ပေါ့ဘဝနှင့်တော်လောက်ပါပြီညောင်ပင်မဖြစ်ချင်တော့ပါမဖြစ်အပ်ပါဒီလိုသဘောထားလိုက်ပြန်တော့လေစိတ်ကချမ်းသာလာသည်အနည်းဆုံးမာတီလင်ဘူးလောက်တော့စိတ်ချမ်းသာမည်ထင်သည်ဟုတ်သည်မာတီလင်ဘူးကပန်းဆိုင်သည်သူ့အဖို့တော့မဟုတ်ဒါပေမဲ့သူ့ပန်းလေးတွေသူချစ်ပြီးသူယူရဆောင်ရှောက်သည်ထားသည်လဲပန်းကလေးပါကျွန်တော်မောင်မြတ်ဆွေဂုံမန်ဆောင်အပ်သည်ပန်းကလေးပါထားကိုကြောင်းသွားကြောင်းပြန်ကြူပို့ရင်းလဲဆောင်ရှောက်ရသည်ညနေခင်းခြံတွင်းရှိတင်းနစ်ကုတ်တွင်ဂုံတူတန်းတူအဆင့်တူတွေနှင့်တင်းနစ်ရိုင်းနေစဉ်တွင်လဲမလန်းမကန်းမှစာတအုပ်ဖက်ရင်းဆောင်ရှောက်ရသည်ပုတ်တပင်ဟုခေါ်ကြသည့်ကပွဲမှာသားဆင်နွယ်နေစဉ်တွင်လည်းတစ်ပင်ရိပ်အောက်ကားပေးမှရရင်စောင့်ရှောက်ရသည်
ကျုံပန်များတော့လေထားဒီလိုကဒီမှာဘောင်းမီတိုလေးနဲ့ထားတင်းနစ်ရိုက်တီကဲ့သို့ပင်ကျွန်တော်အတွက်ရိုးသွားသည်တခါတည်းံကပွဲမှအပြန်ကားမောင်းလာသည့်ရှေ့ကန်းရှိကျွန်တော်ထံထားဤနှုတ်ခမ်းလေးများစီမှလွင့်ပြန့်လာတတ်သည့်ရှမ်ပိန်းနှင့်တင်းတင်းဒရန်ဘူလီနှင့်မွေ့မွေ့တို့သည်လေကျွန်တော်အတွက်ရိုးသွားပါပြီနွေတညက်နေစမေးပွဲတွေစစ်ခံသည်ထားကိုစီကော့လေးတို့ကျွန်တော်သွားကြိုသည်ထားကလက်တွေ့ခွဲစိတ်ခြင်းမပြီးသေးကျွန်တော်လည်းခွဲစိတ်စမ်းသပ်ခံတွင်ဝင်လိုက်သွားပြီးဘေးမှကြည့်နေ၏မြင်ရသည်ကတော့အတုပအတုပဟူသောပါဠိစကားမှမတင့်တယ်သောဟုအဓိပ္ပာယ်ရသည်လူသေးကောင်မှန်သမျှအတုပမတင့်တယ်ယခုတော့စေးကလည်းစိန်ထားသေးသည်ခွဲစိတ်ဖြတ်တောက်ထားကြသေးသည်ပြီးတော့လေဂေါရင်ချီကလာအလောင်သားတို့ခွဲစိတ်နေကြသည်ကကို့အဖွဲကို့အတွဲနှင့်ကိုတလောင်းထဲကိုကို့အတွဲနှင့်ကို့အပိုင်းကိုကျိတ်နေကြသည်သား၏အတွဲတငယ်ချင်းမှတ်မိုးသာသည်အလွန်ရွတ်တက်နောက်တက်သည်ကျွန်တော်နှင့်လည်းခင်သည်ကျွန်တော်ဝင်လာပြီးဘေးမှကြည့်နေမှန်းသိလေသောမှတ်မိုးသာသည်တက်တက်ရွတ်ပြီးစ၏အသေးကောင်ဤမဟုတ်သည့်နေရာကြီးကိုဇာကနာနှင့်ညက်ကင်မကသားနှင့်တီတီဆွေးနွေးသည်ပြီးတော့ကျွန်တော်စီလှမ်းကြည့်၍ဆက်ဖြဲဖြဲလုပ်၏သူတို့ကတော့ရိုးနေပြီကျွန်တော်သာမျက်နာမထားတတ်ထားကကျွန်တော်ထံလှမ်းကြည့်ပြီးပြုံးပြ၏ထားပြုံးပုံကလူကြီးအစခံရသောကလေးတူကိုမိခင်ကစိတ်ဖြည့်တိမ်ပေးသည့်အပြုံးမျိုးအိမ်ပြန်လာကြသောအခါကားပေါ်တွင်ကျွန်တော်ကအနေငယ်အနေရအထိုင်ရခတ်နေတော့လေထားကတော့ခါတိုင်းကဲ့သို့ပင်အမှုအရာမပြတ်တတ်တတ်သာသာကျွန်တော်ကားသွင်းပြည့်သည့်အထိထားသည်အိမ်ပေါ်မတက်သေးပဲအိမ်ရှိတွင်ရက်ဆောင်နေသည်ကောက်ကွင်းလိုက်ရန်ရှိုးကြကြဝက်ပြီးဥတင်လက်ကိုအစင်သင့်ဆောင်နေသောမိုးကြရွှေကိုကလည်းအနည်းတွင်မာတီလင်ဘူးနှင့်ရက်စကားပြောနေ၏ကျွန်တော်အနည်းပြန်ရောက်လာသောအခါထားကကျောင်းလွယ်အိတ်တွင်မှဆက်ကူအိတ်တစ်ခုကိုထုတ်ပေ၏ဟောယူရဲ့နီးလေကခဏအားရနဲ့ဘိုးချုပ်ဈေးဘက်လျှောက်သွားတယ်ဟောရလေးတွေ့လို့ယူနေလိုက်တာနဲ့ထားဝယ်လာခဲ့တယ်ယော့ကျွန်တော်လှမ်းယူစဉ်ထက်ဆင့်ပြောလိုက်သေးသည်ယူမကြိုက်တဲ့အစိမ်းရောမဟုတ်ပါဘူးသားသည်တမင်ကလေးကဲ့သို့ပေါ်ပန်းတွက်လက်စွာအိမ်ပေါ်တက်သွား၏ဩသားသားဒါမျိုးချစ်စရာလေးတွေအားကြီးလှုပ်တတ်သည်အမှန်တော့ဒါသည်သားကျွန်တော်ကိုလာကပေးခြင်းဖြစ်ပါ၏လာကကိုလာကအဖြစ်မပေးရက်၍ခြင်းသည်လာကပေးခြင်းကြလျင်ဒီလိုပင်ပစိုးစားဖြစ်စေအင်ကြီးစားဖြစ်စေတခုခုဝဲလာပြီးလက်ဆောင်ပေးသည်လက်ဆောင်ကြားညက်လျက်ကတော့ချက်လက်မတစောင်းထားဤလက်ရည်လှလှလေးနှင့်ငွေတရာတိတိဟုရေးထားသည့်ချက်လက်မတစောင်းကျွန်တော်သည်စက်ကူအိတ်အတွင်းမှပန်းနုရောင်အကွက်ချီပစိုးစားကိုတဝက်ထုတ်ကြည့်၏နင်ဘောင်းမီရှောက်ဝဲခိုင်းပါလားငါမှဘောင်းမီမွေးတာဘာလို့ဖို့လဲနင်ဘာလို့မွေးတယ်လဲနင်ဝက်တယ်နော်ခင်မောင်ဝင်းစက်ထက်ဘုတ်တားကြမယ်ငါပုံသားမှမဟုတ်ပဲမိုးချင်မောဒါထက်နင်ကောမြမလိုမိုးတော်ဦးနော်မိုးချရွှေကိုကရီပီးဖြစ်၏ရှစ်ပြေလုံးကထုံးပုံမှာနာမြမလိုဝတ်တယ်မဟုတ်လားနာကြောက်လို့နင်ဘာကြောက်တာလဲနာမြမတွေတက်မှကြောက်တယ်ဂျပန်တွေတက်မှကြောက်တယ်ကြောက်တယ်နော်နာမြမလိုဝတ်တယ်ဩဩဒီလိုကိုဒါထက်နင်အခုဖျားရှစ်ခိုးတာလည်းမတွေ့တော့ပါလားရှုတန်းစရာရှိတယ်မို့လားပါရရှိခိုးတယ်ရှုတန်းစရာမရှိတော့ဘူးနော်နာဖရမရှိခိုးတော့ဘူးပထမတော့ကျွန်တော်ဒီမိုးချရွှေကိုဤစကားများကြောင့်ရီမိသည်ခဏမှပင်အည်ရက်သွား၏မိုးချရွှေကိုသည်တစ္ဆာစကားကိုဆိုနေ၏ကျွန်တော်တို့အများမဆိုနိုင်သောတစ္ဆာစကားတို့ကိုဆိုနေပါ၏သူ့အနေနဲ့ကကြီးကြီးကျယ်ကျယ်ဘာမှမှန်းထားဟန်မတူဒီတော့လေသူ့ရင်မှာပါမျှပြုတ်ဝက်စရာလည်းရှိဟမတူကျွန်တော်တက်ပြင်းချမိစဉ်အေးအနောက်ဖက်မှသားဤခေါ်တံကိုကြားရ၏ဟေးယူရဲထားလာကူပါဦးကျွန်တော်သည်ထားပေးခဲ့သောအိတ်ကိုကျွန်တော်အခန်းတွင်ဝင်ထားပြီးအနောက်ဖက်တကားပေါင်းမှသည်ထားစီထွက်လာခဲ့၏ထားသည်အမိုက်ထဲသောကြိမ်ချင်းကိုကင်ထား၏ခြင်းထဲမှစက်ကူတို့စက်ကူစစက်ကူစုပ်တွေပြည့်နေ၏ထား၌ညင်တစ်ခုရှိသည်စမီးပွဲနာနီးပြီဆိုလျင်ဇပွဲရောအန်ဇွဲရောဖိုင်ဟောင်းတွေရောအကုန်ရှင်းတတ်သည်ဇပွဲနှင့်အန်ဇွဲရှင်းမှအုံနောက်ရှင်းသည်ဟုဆိုတတ်၏
ကျွန်တော်ကထားဤလက်မချင်းကိုယူလိုက်ပြီးမှောက်သွင်၍မိချစ်ထောက်ခါစက်ကူပုံကိုမင်းရှုပ်ပေးမည်ဖြစ်သည်ထားသည်တစုံတရာတရိယာဟန်ဖြင့်အိမ်ပေါ်ထက်ပြန်တက်ပြေး၏ထားပြန်ရောက်လာချိန်၌စက်ကူပုံတွင်မင်းညွန့်ကလေးများတက်နေပြီထားဤလက်တွင်၌စက်ကူဖြင့်ပင်ပတ်ထားသောအထုပ်ကလေးတစ်ထုပ်ပါလာ၏ထားကရင်းထုပ်ကိုကျွန်တော်ကိုလှမ်းပေး၏ရော့ယူအားရပါမိခဲထည့်လိုက်တော့ကျွန်တော်ကအထုပ်ကလေးကိုဖြည့်ကြည့်၏ Crossley Cambridge ကဲ့သို့အမျိုးကောင်းစာအိပ်ပြားလေးများနှင့်ထည့်ထားသောစာများဖြစ်၏ဘာရီလက်တာအိုးထည့်မှသာထည့်နိုင်စမ်းပါကျွန်တော်သည်စာအိပ်ကလေးများကိုမိဘုံနှင့်ထည့်လိုက်၏စာအိပ်ကလေးတွေကိုတော်တော်နှင့်မီးမဆွဲခြင်းကျွန်တော်ကဒေါက်တာချောင်းနှင့်မွေပေးရ၏အနည်းရှိခွေးချေလေးတစ်လုံးပေါ်၌ထိုင်ကြည့်နေရင်ကထားကရည်သည်တော်လာတယ်စာရီကအစချက်ချင်းမီးမလောင်ခြင်းဘူးဘာစာရီလဲထားယူရလဲမသိဘူးလားမိကလေးတယောက်စီကိုဘာစာရီလာရမလဲဩထားကသာဆက်မှတ်ချက်ချနေ၏အလကားတက်တက်ကိုကိုကိုလည်းဒုက္ခရှာကြတယ်သူများကိုလည်းဒုက္ခပေးကြတယ်ဒုက္ခပေးတယ်တော့ဘယ်ဟုတ်မလဲထားရဲ့ငါဝမ်းပူစာမနေသာဆိုသလိုနှလုံးသားကပူစာနေတော့လဲသူခမများများထားဤရည်တန်းကြောင့်ကျွန်တော်စကားပြတ်သွား၏ယူဘာလို့နှလုံးကိုဆွဲထည့်တာလဲနှလုံးကအနေသာကြီးပါရေပန့်ကြီးလို့ဘာမှမသိတဲ့သွေးပန့်ကြီးပါဩထားရဲ့ဒါကတော့ဒီလိုပဲတင်စားပြောကြတာကိုတင်စားပြောတာဒီလိုတော့သူ့ဟာနဲ့သူအကိုက်သားဘာပြောတာလဲထားဘာမှအသိတရားမရှိတဲ့နှလုံးလိုကြွက်သားခေါက်ပွားကြီးကိုအချစ်ရဲ့တီယာဖွာရလို့ဆိုကြတယ်။ဘာမှမဟုတ်တဲ့သွေးသားတောင်းချမ်းမှုကိုလေတကယ်တည်းရှစ်ခိုးဥတင်ထားရမယ်အချင်းလို့အမွှန်းတင်ကြတယ်။အချစ်ဆိုတာသွေးသားတောင်းချမ်းမှု။အင်းလေလို့ပါလေ။ဒီတော့မှခက်ကပြီ။စကနန်လူပြောလျင်မူလွယ်သည်။တိတ်ပန်နီးကြကြတတနာဗေဒနီးကြကြပြောရလျင်ငင်းရံကမလွယ်။မလွယ်။ကိုတခုပြောမယ်ငင်းတာတော့မဟုတ်ဘူးနော်ပြောပါပြောပါနှစ်ခုဟိုတနေ့ကမမေကြီးနဲ့ကိုတရားဆွေးနွေးကြတယ်ဟလေပရိသတ်သမုပ္ပါဆက်ရဟမှာအဝိဇ္ဇာပစ္စယသင်္ခါရလို့အဝိဇ္ဇာကိုရှေ့ဆောင်အကြောင်းတရားအဖြစ်နဲ့ထိတ်တင်ထားတယ်မမေကြီးကမေးတယ်အဝိဇ္ဇာကောဘယ်ကလာလဲတဲ့ဟုတ်သားပဲဆက်ဝန်းဆိုတာအစမရှိတဲ့သဘောပဲကောက်ကင်လိုက်တဲ့နေရာကိုအစလို့အလုတ်ဖြစ်အောင်ပဲပြောလို့ရတယ်။ပရိသတ်သမုပ္ပတ်တရားတွေမှာလည်းဒီသဘောပဲရှိတယ်။အဝိဇ္ဇာကိုအရင်ကွက်ကွက်ကွင်းကွင်းလက်ညှိုးထိုးပြထားမှအလုတ်ကဖြစ်မယ်။ထက်ကွန့်မေးလိုက်ရင်တော့အဖြေကရှိတယ်။အဝိဇ္ဇာရဲ့အစအဝိဇ္ဇာရဲ့အကြောင်းဟာတခြားမဟုတ်ဘူး။အာတဝဆိုတာပဲ။အာတဝဆိုတာကဘာလဲ။အာတဝဆိုတာကယိုစီးခြင်းလို့အဓိပ္ပာယ်ရတယ်။ပါဠိစကားဆိုတာဟာတိတ်နဲ့နေပဲရိုးရိုးစကားတွေလို့အပိဒံအထိပ္ပယ်နည်းကြီးသွားလို့မရဘူးအဲ့မှာလောက်ဆမ်းမအောင်ယူအတော်ဝါကိုအိုင်းနာမှာယိုစီးတတ်တဲ့သွေးပြည်ဟာရှိနေသလိုပုထုဇဉ်တတ္တဝါတွေရဲ့တန်တန်မှာလည်းယိုစီးတတ်တဲ့မတားနိုင်မပိတ်နိုင်မရက်နိုင်တဲ့အတော်ဝါဝါအတော်ဝတရားတွေရှိနေတယ်ကာမတော်ဝါဘဝတော်ဝါဆိုတာတွေပေါ့ဒါနားလည်ပါရနော်အမလူအထင်ပေးလိုက်တာစစ်တွင်းတုန်းကထားလဲမန္တလေးမှာဘုံကြောက်လို့ဓမ္မစကြာတင်ပူပါတယ်ဟဲ့အဲ့လိုဆိုရင်တော့ကိုရှင်းပြရတာတွေ့တာပေါ့အာတဝဆိုတာဟာကိုနားလဲတဲ့လောက်တဏအကြီးစားကြီးတွေပဲအင်းလေကာမတဏဘဝတဏဝိပတဏဒီလိုလဲသုံးတာရှိတာပဲခွဲလိုက်မယ်စိတ်လိုက်မယ်ဆိုရင်တော့တဏအမျိုးပေါင်း108မျိုးတော့ရှိတယ်အပပမနေပါလားကြည့်တော့တမီးရေးစားချစ်လင်ချစ်မရဲချစ်မပြောနဲ့မိချစ်ဖချစ်ဆိုတာတွေတောင်မှအဲ့ဒီတရားရှစ်မျိုးတည်းကမလွတ်ဘူးအာတဝနဲ့မကင်းဘူးတနည်းအားဖြင့်ဖို့ချစ်မချစ်မှန်ရင်တဏှာပါပဲဒါကဖျားဟောဇီဝဗေဒပညာအရာပြောတော့သွေးသားတောင်းချမ်းတာစိတ်ပညာအရာတော့လီပီဒိုကပွားလာတာလီပီဒိုဆိုတာကလည်းအခြေခံကာမတဏှာအားကြီးကိုပမောခဖရိုက်ကခေါ်တာဘုရားဖျားဟောတဲ့အာတဝသဘောပေါံတွင်းကပါပဲ။ဒါဖြင့်ယူဟာက
ညင်းနာမှမဟုတ်တော့ပဲနားထောင်ပါဦးလေအရင်အမြင့်ဟာအရင်အမြင့်ဖြစ်ပေမဲ့လန်ခီးမှာပြောင်းတာမျိုးလည်းရှိတယ်အ ਨੇ စုံအသွင်အားဖြင့်ပြောင်းတယ်တခါတည်းရင်တော့အနှစ်သာရပိုင်းမှာတော့ပြောင်းမှုတွေရှိတယ်စိတ်နဲ့စိတ်ဖွဲ့စည်းပုံဟာဆန်းလှပါတယ်ထားဥပမာမိချစ်ဖချစ်ဆိုတာဟာအာတဝဘောင်ထဲကဖြစ်ပေမဲ့ကိလေသာဆိုတဲ့ညှဉ်းနှွမ်းခြင်းအတန်ကိုကင်းတာမို့မြစ်တန်လိုပဲအတိအမှတ်ပြုထားကြရတယ်ဒီတော့ဒီတော့ဘဝဘဝအဆက်ဆက်ကနှစ်ဖြာရေဆက်ကြောင့်ချစ်လာမိရင်ထားရဲ့ဒီချစ်မှာမြစ်တန်ဆိုတာဟာတွဲပါတတ်ပါတယ်ပါပါတယ်မတိစိတ်ဟူသည့်အခက်သားလက်လျင်ခိုးတွယ်တတ်သည်ကျွန်တော်စကားအစုံ၌ကျွန်တော်ထိတ်လန့်သွားသည်ဝလုံးကောင်းတွင်မှလာရောက်သည်ပို့ထိုးပေါက်မှစိတ်ထွက်လိုက်ပါပကောတော်ပါသည်ဤထားကရိမိပုံမပေါ်ပဲအော်ရီဤရှူဟာကအဖျားရှူသွားပြီထားပါတော့မြစ်တာမကင်းတာတွေကင်းတာတွေဒါပေမဲ့ရှူပြောသလိုပဲအာတဝဟာတော့အာတဝပဲအာတဝကအဝိဇ္ဇာကိုဖြစ်စေတယ်အဝိဇ္ဇာကနေဘာတွေလျှောက်ဖြစ်တယ်လဲဖြက်ပြောအတူပြောဘဝနဲ့ဇာတိပေါ်ထားရဲ့ပြီးတော့ကောကျွန်တော်မဖြေကျွန်တော်မဖြေတော့အခါထားကသူ့ဘာသာသူဆက်သည်ယူမဆက်ချင်တော့မဟုတ်လားထားကပဲပြောမယ်ဇယဖြာတိမရဏနေကင်းကထားတို့ခွဲစိတ်နေတဲ့ဟာကြီးလို့တေးရအောင်မယ်ပုတ်ရအောင်မယ်ပြက်ရအောင်မယ်မသေးခင်မပုတ်ခင်ငိုရအောင်မယ်ပူရအောင်မယ်လောင်ရအောင်မယ်အစကတော့ထားသည်ရီမောလျက်ပြောနေသည်ပြောရင်းကမျက်နာရောအတန်ရောကြည်လာသည်ခဏနိုင်မှုဘာကြောင့်မသိမျက်နာလေးသည်တင်းတကဲ့သို့ပင်ဖြစ်လာ၏ထားတော့ဘယ်တော့မှမငိုမပူဘူးငိုရမယ်ပူရမယ်အလုပ်လည်းမလုပ်ဘူးဟေးယူထားကိုကြည့်စမ်းထားနာမည်ကထားတဲ့မခင်အေးမဟုတ်ဘူးနောက်ဆုံးမှာတော့ထားသည်ရီပါသည်ဤရီပြီးအိမ်ပေါ်တက်သွားသည်ခြံတွင်းသို့ကားဝင်လာတန်ကြာရ၏ကိုခမောင်ဝင်းနှင့်အဖော်များတင်းနစ်ရိုက်ရန်ရောက်လာကြပြီပြကြနေပြီဖြစ်တော့မိဘုံကိုကျွန်တော်ကအသေးပဲမရှိဒုတ်နှင့်မှွေနေမိ၏။ထားကဘာရီပြောသွားပါသနည်း။အင်းလေဘာရီဆိုလိုသွားပါသနည်း။အင်းလေဘာရီဆိုလိုသွားပါသနည်း။မိဘုံ၌မီးလုံးဝတည်သွားသောအခါကျွန်တော်ကမာတီလင်ဘူးကိုခေါ်ပြီးပြရီကျုံးပစ်ခိုင်း၏။စာမဖတ်ချင်သောကြောင့်စာအုပ်မကင်ပဲတနေရာခက်လှမ်းလှမ်းမှသာထားတို့တင်းနစ်ရိုက်တီကိုငေးကြည့်နေမိ၏။ထားသည်အင်ဂျီလက်တို့အဖြူ၊ဘောင်းမီတို့အဖြူလေးနှင့်လက်ပြာမလေးတစ်ဖွဲကစားနေ၏။ဘောင်းမီတို့လေးနှင့်ဆိုတော့သွေလျှသောခါမသည်ပြည့်တင်းတင်းဝါသောထား၏ခန္ဓာအောက်ပိုင်းအလှသည်ပေါ်ထင်နေ၏။ကျွန်တော်သည်တက်ပြင်းရှိုက်မိသည်။ထားကိုကျွန်တော်ချစ်ပါ၏။ဒီအချက်မှာမေတ္တာကဘလောက်အတဝကဘလောက်哦，白浪，白浪。